ฮะมึงลาวาชิจะมาทำไมอเมริกาวาชิจะมาเลยดีคอมพานีเอพีซีอะซาบิโตนารอเดียบ่เนาะซาบิอะบ่เมียนาติเซ่บ่เนาะเมียนาติเซ่โอซามาโตนาดีเมียนาติเซ่อะตะชาเมียนาติเซ่เนี่ยไม่ดูดาบ่เนาะဘလိုမလိုမတူတာလဲဆိုရင်ကျမတခြားဆက်ပြားတွေနဲ့မျက်နှာတစ်ဘူးတယ်ပြီးရင်တင်းတို့လိုလိုပြန်အစီလဲပြန်တယ်ပြန်တခြားတခြားကြတော့အလိုမျိုးဘလိုပြောမလဲအစီမပြေဘူးပေါ့ပြီးတော့တခြားတုံနာတုံးဘူးတယ်တခြားတုံနာတုံးဘူးတယ်ဟင်ကြတော့ဒီလိုမျိုးတန်ရှင်းနေဟင်ကြတော့ဗောနော်ဟွာနဲ့ပေါ့ဘလိုပြောမလဲကိုယ်နဲ့တန်ရှင်းနေဟင်ကြတော့မဲမဲကြီးတွေထွက်လာတယ်ဗောနော်အဲ့အနဲ့ကျမဒီဥစ္စာစတော့ကလေးရတော့မမဲတော့ဘောเนาะတော်တော်လေးတန်ရှင်းဖြစ်တယ် deep clean ဖြစ်တယ်ပေါ့အဲ့ရနဲ့စပြီးမှကျမသာတုံးလာတယ်ပြီးတာနဲ့ပြီးတော့ဒီတိုနာတုံးဘူးတယ်ပေါ့เนาะဒီတိုနာကကျတော့ဒီတိုနာကကျတော့အဲ့လိုမျိုးပေါ့ဗောမျက်နှာကိုတန်ရှင်းလုပ်လိုက်ရင်ကျတော့ကိုယ်နဲ့တန်ရှင်းလုပ်ရင်ကျတော့ तू ကဟိုမဲမဲကြီးတအားမထွက်တော့ဘူးဘာလို့လဲဆိုဒီဟာနဲ့တိုက်ထားတဲ့အတွက်ကြောင့်မလို့ပေါ့เนาะတိတာတယ်ပေါ့တခြားဆက်ပြန်တဲ့တိုက်တာဟာနဲ့ဒီမျက်နှာတက်တဲ့ဟာနဲ့တိုက်တဲ့ဟာကျတော့တော်တော်လေးကွာခြားတာပေါ့နော်အဲ့ဒါကြောင့်မလို့ကျမဒါနဲ့ပဲဒီဟာနဲ့တက်တယ်ပြီးရင်ဒါ ਉਹ နဲ့ဒါနဲ့တုတ်တယ်ပေါ့တူနာပေါ့နော်ပြီးတော့ဒီတူနာကျတော့တုံးလိုက်ပြီဆိုရင်ဘယ်လိုဖြစ်လဲဆိုရင်အစီတအားမပြောင်းဘူးပေါ့နော်ပြီးတော့66ကြီးလည်းမဟုတ်ပြန်ဘူးအဲ့လိုမျိုးအဆင်ပြေတယ်ပေါ့ဒါတုံးရတာအဲ့ဒါကြောင့်မလို့ကျမဒါကိုဆွဲပြီးသုံးတယ်အခုဒါနဲ့ဆိုဘယ်နှဘူးရှိလဲမသိ4ဘူးရှိပြီထင်တယ်အာဒါကတော့5ဘူးလောက်ရှိပြီထင်တယ်အဲ့လိုမျိုးပေါ့နော်ဒီနှစ်ခုတွဲပြီးသုံးတယ်မျက်နှာမှာပေါ့နော်ပြီးတော့ဒါကကျတော့ဒီ cream ကကျတော့လည်းအဆင်ပြေပါတယ်သူကကျတော့လေဘယ်လိုပြောမလဲဈေးတအားမြင့်နေဒါပေမဲ့တခြား cream တစ်ဆိုင်ပေါ့နော်တော်တော်လေးအဆင်ပြေတယ်တော်နာလိမ့်ပြတာနဲ့ဒီ cream လိမ့်နေဒီ cream ကကြတော့နည်းနည်းလေးပဲယူတယ်ကျမနည်းနည်းလေးပဲယူပြီးတော့มาပေါ့เนาะတခြားလေးလိမ့်နေပေါ့လိမ့်နေချင်းကြတော့လဲဘယ်လိုပြောမလဲသူကသူပေါ် control လုပ်တယ်ပေါ့เนาะကောင်းတယ်အကုန်လုံးဟွာဖြစ်တယ်လိမ့်နာလိမ့်သွားလိမ့်နာနေဟိုသူကလေ soft ဖြစ်တယ်ပေါ့เนาะအာ total renewable cream ဟုတ်တယ်ဟုတ်တယ်အဲ့နဲ့ဒီ cream ကလည်းတော်တော်လေးအဆင်ပြေတယ်အဲ့ဟာနဲ့ပြီးတော့ဒီ cream လိမ့်ပြီးတော့งามเอลิเมียวปอเนาะเล้งพี่တော့มาตัวอะแท้ๆมาใส่ဝင်ทัวร์พี่ဆိုရင်จ้ะအပြင်ထွက်မဲ့ဆိုရင်จ้ะတော့ဒီ sun cream ปอเนาะအပြင်ထွက်တဲ့ခါမှာอ่า sun cream ကจ้ะအပြင်ထွက်တဲ့အချိန်จ้ะมาပဲเล้งน่ะตัวอะไรเอลิเบยซะซาจีเล้งๆนี่อ่ะเปียๆไอ้ဖြစ်တယ်เฮ้เปียနေတာပဲလို့ဖြစ်တဲ့ဟင်จ้ะတော့ခဏနေจ้ะมาตัวอ่ะ तू ใส่ပြီมาเนาะဖြည်းๆๆချင်းဒီလိုမျိုးปอเนาะปွင့်ยင်းปွင့်ยင်းเนี่ยปอเนาะตัวอ่ะ तू ใส่ဝင်ပြီมาตัวอ่ะ तू ဒီမျက်နှာเนี่ยအငွေจ้ะဖြစ်သွားတော့ล่ะဖြစ်တဲ့ဟင်จ้ะတော့โอเคအဆင်ပြေတယ်တော်တော်လေးအဆင်ပြေတယ်ပြီးတော့အချိန်တန်နေဟင်ကြတော့မျက်နှာတစ်ချိန်ရောက်လာတဲ့ဟင်ကြတော့မျက်နှာတစ်ပြီဆိုရင်လည်းကောင်းကောင်းမွန်မွန်ပဲထွက်သွားတယ်အကုန်လုံး clean ဖြစ်သွားတယ်ဗောနော်ဘယ်လိုမျိုးကြံတာတွေပါလဲမရှိဘူးဗောနော်ဟိုဘယ်လိုညစ်ပတ်တာတွေဟိုဘယ်လိုပြောမလဲကစီကစီဖြစ်တာတွေအဲ့လိုမျိုးတွေမဖြစ်ဘူးပြီးတော့တခါတလေကြတော့ကျမအပြင်နေပါထွက်ပြီဆိုဒီနေရာမှာရားတို့လို့ဟိုနေရာမှာရားတို့လို့အဲ့လိုမျိုးဖြစ်တယ်အခုဒီနေရာတွေသုံးကြရဗောနော်မရားတော့ဘူးအလာဂျစ်ဖြစ်တယ်အမကျွန်မအရင်အလာဂျစ်ဖြစ်တယ်တခြားဆက်ပြန်တဲ့ယောဂတော့ကလည်းတုံးလို့မရဘူးအဲ့လိုမျိုးရှိရလေအဲ့ဒါဒီဟာတွေကအရင်အဆင်ပြေတယ်အကြာကြီးလည်းတုံးဖြစ်တယ်ကျွန်မတော့လေအကြာကြီးတုံးဖြစ်တယ်ဒါဆိုရင်လည်းကြည့်အကြာကြီးပဲတုံးရတယ်နည်းနည်းနဲ့စီပဲလိမ့်တာပေါ့နော်အများကြီးလိမ့်နေစရာမလိုဘူးပြီးတော့ကျွန်မဟိုလိုမျိုးနေမိတ်ကပ်တွေလည်းအများကြီးအဲ့လိုမျိုးမစွဲဘူးအဲ့လိုမျိုးလိမ့်လည်းမလိမ့်ဘူးမလားအဲ့ဒါဒီမြက်ဒီ skin ကလေမိတ်ကပ်စွဲတဲ့ skin လည်းမဟုတ်ဘူးဆိုတော့လေဒီလိုမျိုးပဲဟိုဘယ်လိုပြောမလဲ side effect မရှိတဲ့ပစ္စည်းတွေပဲပေါ့နော်ပို့ပြီးမှတုံးတာကိုပို့ပြီးမှကြိုက်တယ်ပြီးတော့အဲ့လိုမျိုးပေါ့နော်အဲ့ဒါကြောင့်မို့လဲကျမနဲ့ဒါအရင်အဆင်ပြေတယ်ဈေးကတော့ကြီးပြီမယ်ပေါ့နော်ဒါပေမဲ့ဘယ်လိုပြောမလဲပို့ပြီးမှဘယ်လိုပြောမလဲကွာဟိုဆိုးကျိုးမဖြစ်ဘူးပေါ့နော်ဘေးထွက်ဆိုးကျိုးမဖြစ်တာကိုပဲပို့ပြီးမှကြိုက်တာပေါ့နော်အဲ့ဒါကြောင့်မို့လို့ပါပြီးတော့ဒါက body lotion ပေါ့ဒီ body lotion လည်းအဲ့လိုပဲအာဒီလိုမျိုးပေါ့ဗောနော်ရေမိုးချိုးပြီးပြီးပဲဖြစ်ဖြစ်အာဆက်ပြားတွေတစ်ခါလေးလေးပေါ့နော်အာခရီးမ်ဆက်ပြားပဲဖြစ်ဖြစ်ဟိုအခဲလက်ဆက်ပြားပဲတုံးတုံးပေါ့နော်တစ်ခါလေးကျတော့ရားတယ်လို့ဖြစ်တယ်ကျမလေးပူတယ်မလားပူတော့လေအဲ့အာနဲ့ဒီဟာဒီဥစ္စာလေးပေါ့နော်ဒီလိုရှင်လေးလိမ့်လိုက်ပြီးဆိုရင်ကျတော့
อ๋ออะไรมีบ่เนาะเนเน่ป้าป้ายาเราบ่าเราญาเราอย่างอศีมีเด้เปี่ยวตัวเลยเปี่ยวเด้บ่เนาะบ่ยาบ่อะไรมีเด้บ่เนาะอาจารย์ดีบอดี้โลชั่นเลยใส่เด้พี่แล้วดีอ่ะจ้ะเราว่าบ่เนาะ10ดั้มบ่บ่รู้บ่มาแลโหโห20จอ30วินจินเด้อ่ะสปินปုံซาเนี่ยไม่ถูกจม่าเลยเนเน่นี่จั้นลาเด้สปินอ่ะดิจั้นพี่มาสีแล้วเต็มไม่เล่นพี่รู้ล่ะไม่ดีอูจั้นลาได้ชินจ้ะเหรอเลยอ่าเนี่ยโหตะชะคอนดิชเนอร์တွေပါတယ်တုံးဖြစ်တယ်ဗောနော်ဒါပေမဲ့ဒီကွန်ဒီရှင်နာကတခြားကွန်ဒီရှင်နာတုံးတာများရင်ဘယ်လိုပြောမလဲဟွာဖြစ်တယ်ဟောဒီဥရည်အတွက်မကောင်းဘူးသိတယ်မလားအဲ့နဲ့ကွန်ဒီရှင်နာမတုံးလည်းမဖြစ်ပြန်ဘူးအဲ့နဲ့ကျွန်မတိတ်ပြီးတော့မတုံးချင်ဘူးအဲ့နဲ့နောက်ဆုံးကျတော့ဒီ hair serum ကိုဗောနော်အမ်တွေ့သွားတာဗောတွေ့တဲ့အချိန်ကျတော့အော်ပျော်စီဗောနော်အဲ့နဲ့ဒါကိုကျတော့ရေမိုးချိုချိုးချင်းဗောနော်ဒီကစပင်းဆူဆူဖြစ်ချင်းဖြစ်တယ်ဗနေနေလေးပဲယူပြီးมาဗောနော်လက်နှစ်ဖက်ကိုကောင်းကောင်းလေးလုပ်ပြီးတော့มาဒီလိုအထက်ထဲတွေဗောနော်ဥယျာဉ်တွေထည့်လို့ထိလို့ရတယ်ရောဒီကောင်ကကျတော့ဥယျာဉ်အထိထိလို့ရတယ်အဲ့နဲ့ဥယျာဉ်အထိထိလို့ရတယ်အရှင်ကျတော့ကျမအော်အေးကောင်းပါတယ်လေးဆိုပြီးมาဒါဟုတ်ပဲຕົງແນ່ບໍນໍຕົງບີບີဆိုຍິນແນ່ແນ່ເບຕົງຍາပါແດຕົງບີບີໂຕອະໂຕເບບໍນໍນົກໂຕຕາຍເບປ່ຽວໆລີ້ຜິດຕົວແລ້ວສະປິນຫັ້ນແລ້ວປິໂລລູມິໂອກະຊີກະຊີແລ້ວບໍ່ຜິດດໍອູອັນລູມິໂອບໍນໍອັນລາຈອງຈັມມາລະດາດີຕົງຍາອຍາອສິນປິໂລວ່າຕົງຜິດແດບໍນໍປິໂລອະຈາອີ່ມາຕະຄາກົງມາແດດາຍີຫັ້ນລະດີຫາສຸຍຈັມມານະລະຫ້ວຍດອງຕົງຜິດແດແນ່ແນ່ລີ້ເບຢູ່ແດແນ່ແນ່ລີ້ເບຢູ່ປິໂລມານີ້ຕິຊາລີ້ບໍນໍໂຕໂຍဟိုအဖေ့စ်ကိုလည်းမဆာ့ဖြစ်သွားတာဗောနော်အဲ့လိုမျိုးဗောနော်အဲ့လိုမျိုးနည်းနည်းလေးပဲတုံးဖြစ်တယ်ဒါနှစ်လခွဲတောင်တုံးဖြစ်တယ်ကျမလေးပြီးဒီတိုနာလည်းကြားပဲတုံးဖြစ်တယ်ရောအဲ့လိုပဲဒူလည်းနှစ်လနဲ့သုံးလကြားမှာတုံးဖြစ်တယ်နည်းနည်းပဲဗောနော် 1 drop 2 drop ပဲ use လုပ်ရမှာလေဘာလို့ဆိုရင်ဘာမဆိုအများကြီး use လုပ်ရင်လည်းမကောင်းဘူးရောအလွန်ဆုံး3 drop ပေါ့ဒါလေးပဲယူပြီးမှတိုးဖြစ်တယ်ဗောနော်ပြီးရင်ဒီဟာတွေလည်းအဲ့လိုပဲ body lotion ဆိုရင်လည်းနည်းနည်းပပပဲတုံးဖြစ်တယ်အဲ့လိုမျိုးဗောနော်ကျမတော့ကြိုက်တယ်အစင်လည်းပြေတယ်ဘာလို့လဲဆိုတော့မဟုတ်လဲကိုကတုံးနေရတာပဲလေနော်ကိုရဲ့စပင်းအတွက်ဆိုရင်လည်းအဲ့လိုမျိုးပေါ့နော်လိုအပ်တယ်ရောအဲလိုအပ်တယ်ဟင်ကြောင့်တခြားဆေးရမ်းတွေလည်းတုံးနေမှာအစားပေါ့နော်အာဒါ side effect လည်းမဖြစ်တဲ့အခြေအတွက်ဒါတဘာဝကြကြလည်းလှုပ်ထားတဲ့အတွက်ပေါ့နော်အာဒါသူတို့တွေလည်းအကောင်းဆုံးဟို product လှုပ်ထားတဲ့အတွက်အစင်းတော့ကတော့ဒီလောက်ကတော့ကျင်နိုင်ရမှာပေါ့နော်။ဘာလို့ဆိုရင်ဒါပစ္စည်းတွေလည်းအမှန်ကန်ဆိုတော့ပေါ့နော်။အဲ quality မြင့်တဲ့ပစ္စည်းတွေလည်းဟုတ်တယ်။ quality မြင့်တယ်ဆိုတော့ပြောချင်တာကတော့အမှန်ကန်ပေါ့နော်။ဘာဖြစ်ဖြစ်ဖြစ်ဒါအကုန်လုံးဟိုတဘာဝကြက်ကြက်လောက်ထားတာဆိုတော့လေအဲ့ဒီအတွက်ကိုစိတ်နဲ့စိတ်ချရတယ်ဟော။အဲ့ဒါကြောင့်လို့ကျွန်မကျင်တတ်တယ်ဒီပစ္စည်းသုံးရတာ။ဒါကျွန်မအနေနဲ့ပြောပြတာပေါ့နော်။ပြီးရင်ဒီဆက်ပြတွေလည်းအဲ့လိုပဲရောမျက်နှာတစ်စည်းတွေလည်းဒီလိုပဲရောသုံးရတာ side effect မဖြစ်ဘူး။ဟုတ်တယ်မလားအဲ့ဒါကြောင့်မလို့ဒါတုံးရတာကွာတုံးကတုံးနေတာကွာတခြားပစ္စည်းတွေပေါ့နော်တခြားပစ္စည်းတွေနိုင်ရှင်ပြီးပြမယ်ဆိုရင်တုံးကတော့တုံးနေတယ်ဒါပေမဲ့တစ်ခါလေးကျတော့လည်းအဲ့လိုမျိုးပေါ့နော်တုံးတာတုံးနေတာအဆင်မပြေဘူးကြာရင်တည်တယ်မလားဘေးထွက်ဆိုးကျူးတွေရတဲ့အတူတူဖြစ်နေတဲ့ဟင်ကြတော့တခြားပစ္စည်းထက်ဆိုင်ပေါ့နော်ဒီပစ္စည်းတော့ကျွန်မတော့အဆင်ပြေတယ်ကြိုက်လည်းကြိုက်တယ်ချွေလဲချွေတာဖြစ်ပါတယ်။နည်းနည်းလေးပဲလိမ့်လိုက်ပုံမှန်လေးပဲလိမ့်လိုက်ရင်လည်းသူ့အတူအဆင်ပြေသွားနေတာပဲလေ။ဘာလဲဆိုရင်ကိုအဆင်ပြေနေတာဟာကိုလည်းတိနေရတယ်ဟော။အဲအကြောင်းမလို့လဲတုံးလဲတုံးဖြစ်တယ်။တုံးပြော်ပါတယ်။စိတ်နဲ့စိတ်ချရတယ်ပေါ့နော်။တုံးပြော်တာထက်ဆိုင်တော့စိတ်ချရတယ်ပေါ့။ဘာလို့လဲဆိုတော့အခုကတိရမလား။အမျိုးမျိုးပစ္စည်းတွေထွက်တဲ့ရှင်ကြတော့ကိုကဒီပစ္စည်းကိုနည်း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 စီတုံးရင်းတုံးရင်းနဲ့ပို့ပြီးတော့မှနားလဲလာတယ်။အာနဲ့ဘာတွေဘာတွေပါလဲဘလို့လဲဆိုရဲလေးလာဖြစ်တယ်ပြီးတော့ဇာတွေလည်းဒီຢာတွေလည်းပတ်သက်တာတွေပေါ့တော်တော်လေးလည်းဖတ်ဖြစ်တယ်ဟင်ကြတော့ပေါ့နော်အဲအဲအကြောင်းမလို့လဲဘလို့ဖြစ်သွားတာပေါ့ယုံလဲယုံကြည်တယ်ပေါ့ဗျာအဲအဲအကြောင်းမလို့လေကြိုက်တယ်အဆင်ပြေပါတယ်ကျမတော့ဟုတ်ကဲ့